တ်ရင်ခံလုံးကိုပတ်တန်ဆွဲမယ်ပတ်တန်ကိုမီဒီယံဆိုင်နဲ့ပတ်တန်ဆွဲမယ်ရှင်ခံအတွက်ရှေ့ဆန်းနောက်ဆန်းကိုဆိုင်ရမယ့်ခုထပ်ပြီးတော့ဆွဲလိုက်မယ်ဆွဲထားတဲ့ပတ်တန်ကိုညှက်ထုတ်မယ်ပတ်တန်ရှေ့ဆန်းနောက်ဆန်းရလို့ရှိရင်အခုရှေ့ဆန်းမှာရင်ခံအတွက်ဆွဲမယ်ရှေ့ဆန်းမှာအရင်ဆုံးထောက်တွေဆွဲလိုက်မယ်ရင်ထိမ့်မှန်နဲ့ခါမှတ်ကိုတဝက်ဝက်မယ်တဝက်ဝက်တဲ့အမှန်မှာဓာတ်ကို6စိတ်တောက်ယူမယ်ခါမှတ်မှာဓာတ်ကို၄စိတ်တောက်ယူမယ်။မှတ်တွေဆက်ပြီးတော့တောက်ဆွဲမယ်။ရှင်ထိတ်ကနေရှင်ပေါ်ကိုမြင်းမှတ်မယ်ဒီဘက်တော့ကနေပြီးတော့ရှင်ပေါ်မြင်းကိုဆက်မယ်ဆက်ထားတဲ့အမှတ်ကနေဘေးကိုနှစ်လက်မလင်းစေယူမယ်နှစ်လက်မလင်းစေယူထားတဲ့အမှတ်နဲ့ရင်ထိတ်နဲ့ဆက်မယ်ဆက်ထားတဲ့မြင်းအရှိကိုတိုင်းမယ်ဒီလက်မလေးစိတ်ဆက်ထားတဲ့မြင်းအရှိအတိုင်းဒီဘက်ကမြင်းကိုဆက်ဆွဲမယ်ဒီရှင်ပေါ်မြင်းကနေအောက်ဘက်ကိုတလက်မမှတ်မယ်တလက်မမှတ်ပြီးရင်မြင်းဆက်မယ်ထိုင်တဲ့ခြိုင်းနဲ့ကိုဆက်ဆွဲမယ်ခါမြင်းဆွဲရရင်ခဲအင်းကြီးမှာခါမြင်းရနေပြီးတော့အောက်ကို၃လက်မအရှိယူပြီးတော့ဖြတ်ထုတ်မယ်ဒီဘက်ခြိုင်းဘက်မှာနှစ်စိတ်စားထုတ်မယ်ရှင်ထိတ်မှာအပေါ်နှစ်စိတ်အောက်နှစ်စိတ်လေးစိတ်စားထုတ်မယ်ခါမှာလေးစိတ်ဝင်မယ်ရှေ့ကျန်းပတ်တန်ဆက်လုပ်ပြီးသားပြီရှေ့ကျန်းနဲ့နောက်ချမ်းကိုဒီခြိုင်းနေရာလေးကိုညီအောင်လို့နောက်ချမ်းခြိုင်းအတွက်ကူးထုတ်မယ်နောက်ချမ်းမှာတောက်ဆင်းမယ်နောက်ချမ်းခြိုင်းနေရာနေပြီးတော့မြင်းဆွဲလိုက်မယ်ဆွဲထားတဲ့မြင်းအောက်ဘက်ကိုတလက်မလေးစိတ်ချမယ်
ိတ်စားထုံမယ်ကျွန်မလေးစိတ်ချလာတဲ့အမှတ်နဲ့နောက်ကျောကိုဝိုက်ပြီးတော့ဆွဲမယ်ဒီနေရာရှေ့ကျန်းနောက်ကျောကိုချုံစာတလက်မအညီထားရမယ်နောက်ကျောဝိုက်ထားတဲ့အတွက်ကြောင့်ဒီခြေဘက်မှာတောက်နေရာမှာနှစိတ်စားထုံမယ်နောက်ကျောမှာဇက်တက်မှာဖြစ်ရတဲ့ကြောင့်ကျောနေရာမှာသုံးစိတ်စားထုံမယ်နောက်ခြေအောက်လည်းခါးလေးသုံးလက်မချပြီးဖြတ်ထုံမယ်အခုနောက်ခြေဆက်လုပ်ပြီးသွားပြီအခုရင်ရဂရက်မီဒီယံဆိုင်နဲ့ပတ်တန်ရှေ့ခြေနောက်ခြေဆက်လုပ်ပြီးသွားရင်ပတ်တန်ကိုညှက်ထုံမယ်ရတဲ့ကားတော့ကိုထပ်လိုက်မယ်အခုတောက်ထပ်လိုက်လို့စောင်းတဲ့နေရာလေးကိုစားထုတ်မယ ဘူးရှိကြရကြတော့ညှက်ထုတ်လိုက်တော့နှစ်ပိုင်းထွက်မယ်ဒီအရှိက F1 F2 နှစ်ခုထွက်မယ် F1 ကိုခေါင်းလေးနဲ့ညှက်မယ်ညှက်လို့ရှိလို့ရှိရင်ဒီဘက်ညှက်ထုတ်တဲ့နောက်ဘက်မှာချုပ်စာထားပြီးတော့ညှက်ထုတ်မယ်ဒါကတော့နောက်ချမ်းညှက်ထုတ်ပြီးသွားပြီပက်တန်ကိုညှက်ထုတ်ပြီးသွားပါပြီနံပါတ်20ရင်ကအပေါ်ထပ်ဝတ်ဖို့အတွက်နောက်ချမ်းပက်တန်ဆွဲမယ်အချောတလက်မလေးစိတ်ချမယ်နောက်ချမ်းထောက်ဆွမ်းမယ ကျမ်းပတ်တာထုတ်မယ်ဟာကျမ်းပတ်တာညှက်ထုတ်ပြီးသားပြီးရှည်ကျမ်းဆွဲမယ်ရှည်ကျမ်းမှာဗိုက်စာတလက်မဆွဲမယ်ကျမ်းမခေါ်ကို6စိတ်ချလေးစိတ်ဝင်မယ်လေပင်ပေးကျဲ3လက်မမှတ်မယ်လေပင်ရှင်းကျ5လက်မမှတ်မယ်ရှင်းကျန်းခြိုက်ဝိုက်မယ်ရှင်းကျန်းနောက်ဆွဲမယ်
ထဲမိထိုက်ကနေရှစ်လက်မှချမယ်တဝက်ဝက်မယ်တဝက်ကနေအတွင်းထဲကိုနှစ်လက်မှဝင်မယ် ready made bed ဖြစ်တဲ့ကြောင့်ရှေ့ခြေမှာလိုချင်တဲ့ခါရှည်ကိုဖြတ်ထုတ်မယ်ရှည်ကျန်ဆက်ပြီးသွားရင်ရှည်ကျန်ကိုညှက်ထုတ်မယ်ရှည်ကျန်ညှက်ထုတ်ပြီးသားရင်ရှည်ကျန်နောက်ခြံကိုပကုံးပြီးမယ်ရှည်ကျန်နောက်ခြံညှက်ပြီးသားလို့ရှိရင်လက်ဆက်မယ်လက်ကိုလိုချင်တဲ့အရှည်ယူပြီးတော့ဖြတ်ထုတ်မယ်ပြီးရင်လောဝဆက်မယ်အခုရှည်ကျန်းနောက်ခြံလက်ဆွဲပြီးသွားလို့ရှိရင်ပိတ်ဆိုင်ညှက်ပါမယ်။နောက်ခြံက ready made pattern ဖြစ်ရတဲ့ကြောင့်လိုချင်တဲ့ခါရှည်ကိုဖြတ်ထုတ်မယ ရင်ခဲပေါ်တဲ့အတွက်ရှေ့ခြေနောက်ခြေလက်ပိတ်ဆိုင်ညှက်လို့ပြီးသွားပြီ။ရင်ခဲအတွက်ပိတ်ဆိုင်ညှက်မယ
ျင်းခဲ့အတွက်မိစားညက်ပြီးသွားပြီးဘေးမှာတိစားဒလမရှိတဲ့အတွက်ကြောင့်ဘေးကိုလေးစိတ်ချန်ပြီးတော့ကျန်တဲ့လေးစိတ်ကိုညှက်ထုတ်ပြင်မယ်။ငင်းရတဲ့ပိစားညက်လို့ပြီးသွားလို့ရှိရင်ရှေ့ချမ်းနှစ်ချမ်းကိုလေးစိတ်တွဲချုပ်မယ်။ပြီးရင်နောက်ချမ်းနဲ့လေးစိတ်တွဲချုပ်မယ်။အခုရင်ငယ်ပေါ်တဲ့အတွက်ပိစားညက်ထားတဲ့စာကိုထောက်ထည့်ပြီးတော့ချုပ်မယ်။စာကိုထောက်ချုပ်မယ်။ထောက်ချုပ်ပြီးသွားလို့ရှိရင်ရှေ့ချမ်းဒီအကွေးနေရာနဲ့အောက်ထည့်ကိုအလုံးကုတ်ကုတ်မယ်။ရှေ့ချမ်းနှစ်ချမ်းလုံးကိုအလုံးကုတ်ကုတ်မယ်။လောက်ကုတ်ပြီးသွားလို့ရှိရင်ရှေ့ချမ်းနောက်ချမ်းကိုပခုံးတွဲချုပ်မယ်ပခုံးတွဲပြီးချုပ်ပြီးလို့ရှိရင်လေဘင်းပက်လယ်ကိုလောက်ကုတ်ကုတ်မယ်လောက်ကုတ်ပြီးသွားလို့ရှိရင်လက်တွဲချုပ်မယ်အခုဒီမှာဆိုလို့ရှိရင်တစ်ထပ်ရင်ခံလောက်ကုတ်ချုပ်ပြီးသွားပြီရှေ့ချမ်းမှာချုပ်စာလေးစိတ်ချန်ပြီးတော့တွဲချုပ်ထားတယ်ဒီဘေးမှာကျတော့တလမကိုညှက်ထုတ်ပြီးတော့လေးစိတ်ချံပြီးတော့လေးစိတ်တွဲချုပ်ထားတယ်။အကယ်၍အတိုးလျှော့လို့ရှင်နေဆိုလို့ရှိရင်ဘေးကတလမမြတ်ထုတ်စရာမလိုဘူး။အဲ့တော့ဒီမှာဆိုရင်ရှေ့ချမ်းနှစ်ခုရဲ့နောက်ချမ်းရဲ့လေးစိတ်စီတွဲလိုက်တယ်။တွဲပြီးသွားလို့ရှိရင်အောင်နှာကိုထားဆက်လိုက်ပြီးတော့ခေါက်လိုက်တယ်။ပြီးတော့လက်ချုပ်လိုက်တယ်။လက်ချုပ်လိုက်ပြီးသွားလို့ရှိရင်ဈေးတွဲတလမချန်ထားတဲ့နေရာမှာဈေးကိုတက်လိုက်တယ်။ဈေးတက်ပြီးသွားတော့မှဒီအပေါ်ဘက်ကိုဒီဘက်ထိုင်ကစပြီးတော့တပတ်လည်းလုံးလုံးကုတ်ကုတ်တယ်။အဲဆိုရင်ရိုးရိုးတစ်ထပ်ရင်ခံလုံးကိုချုပ်လို့ပြီးသွားပြီ။ဒီနောက်မှာထွက်နေတဲ့ဒီစစ်ကိုနှိပ်စီတက်ပြီးတော့အတွင်းထဲကိုခောက်ထည့်ပြီးတော့နှိပ်စီတက်မယ်။တစ်ထပ်ရင်ခံပေါ်မှာထောက်ဝစ်တဲ့ဇာအင်းကြီးဇာကိုထောက်တွေချုပ်တယ်နောက်ချုပ်ပြီးသွားလို့ရှိရင်ရှေ့ဘက်ကိုလုံကုတ်ကုတ်တယ်လုံကုတ်ကုတ်ပြီးသွားလို့ရှိရင်နောက်ချမ်းနဲ့ပခုံးတွဲတယ်ပခုံးတွဲပြီးသွားလို့ရှိရင်ဒီလေဘင်းပက်လယ်ကိုလည်းလုံကုတ်ကုတ်တယ်ပြီးတော့လက်တက်တယ်လက်တက်ပြီးသွားလို့ရှိရင်အောင်နာတွေကိုခောက်ပြီးတော့လက်ချုပ်လိုက်တယ်ဘေးကိုတလမပိတ်ချုပ်တယ်ပြီးသွားရင်ဒီထိတ်မှာဆိုလို့ရှိရင်ဘော်လီချိတ်လေးတက်ပြီးတော့ဝင်မယ်ချိတ်လေးတက်ပြီးဝင်မယ်အကယ်၍ချိတ်မတက်ချင်လို့ဆိုရင်ဒီထိတ်နာနဲ့ဒီဘက်မှာပန်းချယ်စီတက်ပြီးတော့ဝင်တယ်။ဒါဆိုရင်ရင်ခံပေါ်မှာထပ်ဝင်မယ်ဇာအင်းကြီးချုပ်လို့ပြီးသွားပါပြီ။